Shandong data ga si zai myo go sit kaung si ga lanat ji a pyin a te khan drone ni ne ba tai khai khe lo ni ain ni pyet si song shong ga de pyin a cha cha ja re lan man sat twei ni ya ri le pyet si ga de lo po o myo ta lu myaw yi tat ma ro ga pyo ba de ti ha tadin pe po tha da ba shin shan phi ne taung mai si zai myo go match la 9 yae ni ma ana tain sit tak ga lanat ji re a te khan drone ni ne a chain 100 ni ba pyet khat tai khai khe pi lo ထိတွေ့တိုက်ပွဲတွေလည်းနေစဉ်ရှိနေသေးပဲလို့ပအုပ်အမျိုးသားလူမျိုးရေးတပ်မတော် PNL က DPP ကိုပြောပါရယ်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုအပြင် drone တွေနဲ့တိုက်ခိုက်မှုတွေကြောင့်စီဆိုင်မြို့ဆေးရုံနဲ့မြို့ရင်းနေဆောက်အုံတွေထိခိုက်ပျက်စီးမှုတွေရှိခဲ့ပြီးမပေါက်ကွဲတဲ့ဘုံသီးတွေလည်းရှိနေတယ်လို့ PNL ပြောရေးဆိုခွင့်ရှိသူခွန်ရင်းရန်ကပြောပါရယ်စစ်ကောင်စီဟာစိုက်ခေါင်စံပြရွာကနေစီဆိုင်မြို့ကိုလက်နက်ကြီးနဲ့နေစဉ်ပစ်ခတ်နေပြီးတော်လိုင်းတပ်ဖွဲ့တွေထိန်းချုပ်ထားတဲ့စီဆိုင်မြို့တွေကိုလည်းစစ်ကြောင်းထိုးဖို့ကြိုးစားနေတာကြောင့်နေစဉ်တိုက်ပွဲတွေဖြစ်နေတယ်လို့လည်းသိရပါဗျ။စိုက်ခေါင်စံပြကြေးရွာမှာအခြေဆိုင်တဲ့စစ်ကောင်စီတပ်ဖွဲ့ကအဲ့ဒီလက်နက်ကြီးတွေအသေးခံဒရုန်းတွေပေါ့နော်ဒီကာမီကာစီဒရုန်းတွေနဲ့စီဆိုင်မြို့ကိုပစ်ခတ်တာအကြိမ်တရာနီးပါးလောက်ရှိပါတယ်။အဲ့ဒီပစ်ခတ်မှုအတွင်းမှာတော့ဒီဟိုစီဆိုင်မြို့ရဲ့ဆေးရုံအဆောက်အုံတချို့နဲ့ဒီမြို့အတွင်းမှာရှိတဲ့အဆောက်အုံတချို့ကိုထိမှန်တာရှိတယ်တချို့ကတော့ဒီလက်မကြီးပေါ်မှာကြာတယ်တချို့ကတော့ပေါ်ကွယ်ဘူးအဲ့လိုမျိုးတွေရှိပါတယ်အခြေအနေကထိတွေ့တိုက်ပွဲအခြေအနေကတော့မနေ့ကသူတို့စီဆိုင်မြို့ထဲကိုသူတို့ဝင်ဖို့ကြိုးစားတာပေါ့လေအဲ့ဒီမြက်ဖက်ကနေပေါ့နော်အဲ့ဒီမှာကျွန်တော်တို့ဟိုတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားတာတော့ရှိပါတယ်ချန်ပီယံတောင်ပိုင်းကစီဆိုင်ဒေသမှာပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကစပြီးပိုးအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNL နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေပြင်းထန်ခဲ့တာပါလက်ရှိမှာလဲစီဆိုင်နဲ့မကဘဲနဲ့ရှမ်းပြည်နယ်မြို့တော်တောင်ကြီးနဲ့ဆက်နမိုင်းသာဝေးတဲ့ဟိုပုံးအထိတိုက်ပွဲတွေကပြန့်နှံ့လာပါတယ်ဒီဒေသတွေကိုဆက်သွယ်ထားတဲ့လမ်းမဆက်သွယ်ရေးပါတဲ့လမ်းကြောင်းတွေကိုစစ်ကောင်စီတပ်ကဖျက်ဆီးတာတွေလုပ်နေတယ်လို့လဲ PNL ပြောရေးဆိုခွင့်ရှိသူခွန်ရင်းရန်ကပြောပြပါတယ်ဒီဟိုပုံးမြို့နယ်မဲနယ်တောင်ဒေသဘက်မှာကတော့ဒီစီကောင်စီကလက်မလမ်းတွေကိုဖျက်ဆီးထားတာဗောလေနော်မေတူးစစ်တွေနဲ့ဖျက်ဆီးထားတာရှိတယ်အဲ့ဒါကိုကျွန်တော်တို့ပိုးမျိုးသားလူမျိုးကြီးတတ်မတော် PNNA ကဟိုပြန်လဲပြုပင်ခဲ့ရပြုပင်ပေးခဲ့ပါတယ်အရင်တွေတော့ပြန်လဲသွာလာလို့ရပါပြီဟိုပုံမိုင်းပုံလက်မကြီးဗောနော်အဲ့ဒီအကြားထဲမှာဗောလေအဲ့ဒီလက်မကြီးကိုစီကောင်စီကပိတ်လိုက်ဖွင့်လိုက်လုံနေတာဗောနော်အဲ့လိုမျိုးလုံနေတဲ့တွဲဒီပီတူတွေလေဒုက္ခရောက်ရတယ်အခက်ခဲပြရတယ်ဒီကုန်စီစီစီမှုကိုလည်းထိခိုက်နေတာတွေရှိပါတယ်စီဆိုင်မြို့မှာ2014တကောင်ဆင်းရလူကြီးတသိန်းခွဲကျော်ရှိနေပြီးတိုက်ပွဲတွေကြောင့်ဒေသခံတွေဟာနီးစပ်ရာရှမ်းပြည်နယ်ကမြို့ရွာတွေအပြင် KNP နယ်ဘက်ကိုပါထွက်ပြေးတိမ်းရှောင်နေကြပါတယ်ကျွန်တော်တီးဟပါခင်ဗျာ